ဇလန်းအစတွင်ကောင်းကင်ရန်တိုက်လမင်းကြီးထွန်းလင်းနေတို့လေမြေပြင်တွင်မူမိတောက်မိလျံများကဟင်းဟောင်နေသည်စစ်မြေပြင်၏ပောက်ခွဲတံများတနတ်တံများကြားတွင်တရုတ်အထူးတပ်ဖွဲ့၏ထိတ်တန့်စစ်သည်သောထန်းဆန်းသည်ဒေချင်းတရားနှင့်ရင်ဆိုင်နေရသည်ပြင်းထန်သောပောက်ကွဲမှုတစ်ခုကသူ့ကိုလွင့်စင်သွားစေသည့်သူ၏ကဘာကြီးသည်မောင်အတိကျသွားခဲ့သည်ထို့သောဇလန်းကထိုနေရာမှာပင်မပြီးဆုံးသေးပါထန်းဆန်းမျက်လုံးကိုပြန်ဖွင့်လိုက်သည့်အခါတွင်မူသူမြင်လိုက်ရသည်မှာခင်မီစစ်မြေပြင်မဟုတ်တော့ပေရှေးဟောင်းတွလွတ်ပြီးကနုတ်ပန်းများဖြင့်တန်းဆဆင်ထားသည့်ခမ်းမဆောင်ကြီးတစ်ခုပင်ဖြစ်သည်လူပါတော်ကချေသည်များ၏ကပြဖျော်ဖြေမှုများရှေးဟောင်းဝတ်စုံဝတ်ဆင်ထားကြသည့်လူအုပ်ကြီးနှင့်လာပါတော်မိအိမ်ကြီးများကသူ့ကိုကြိုဆိုနေသည်သူ၏ခန္ဓာကိုယ်သည်လည်းပြောင်းလဲသွားခဲ့ပြီးဖြစ်သည်သူသည်အခြားသူမဟုတ်တမိုင်းဝင်ဝေါ်တာဝါချင်းဝတ္ထုထဲမှကြားတတ်သူရဲ့ကောင်ဝူဆုံအထည်ကံကြမ္မာကဖန်တီးပေးလိုက်ခြင်းပင်ခမ်းမကြီးအလေဝေးတွင်ထိုင်နေသောစုံချမ်းနှင့်ဝူယုံတို့ကိုမြင်လိုက်ရသည့်အခါထန်းဆန်းတယောက်အံ့အားတင်သွားသည်သူဖတ်ထဲဘူးသောဝတ္ထုထဲကသူရဲ့ကောင်များကသူ့ရှေ့တွင်အသက်ဝင်နေတကယ်သူတွင်ထို့သောသူရဲ့ကောင်များကအချင်းကဲချော်စားနေသည့်မင်းဆိုးရစားများထံတွင်လက်နက်ချပြီးကစားရန်ဆွေးနွေးနေကြသည်ကိုကြားလိုက်ရသည့်အခါသူ၏ဒေါသကမိတောက်ကဲ့သို့ဟုန်ခနက်ထက်တောင်လာသည်ရုတ်တရက်သူ၏မျက်လုံးထဲတွင်ထူးဆန်းသော system ကိုပေါ်လာသည်ထို system ကလူတစ်ယောက်ချင်းစီစိတ်နေစီထားကံကြမ္မာနှင့်စွမ်းရည်များကို data အချက်လက်များအဖြစ်ဖော်ပြပေးနေသည်ဤဒီမှာသူ၏ရွှေလက်ချောင်းဟုခေါ်သောအထိုးဆွဲအားပင်ခဲ့သည်ဝူဆုံသည်ခမ်းမအလေးသို့ထလာပြီးစာပွဲများကိုရိုက်ခွဲကာသူ၏မကျေနပ်မှုကိုဖော်ပြလိုက်သည်သူကခေါင်းဆောင်များကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့သည်လင်းချုံကိုသူ၏ဇနီးသည်တေဆုံးရမှုအတွက်ပြန့်လည်တည်ပေးခဲ့သလိုရန်ကြည့်နှင့်လူကြည့်ချံကိုလည်းအစိုးရ၏ဖိနှိပ်မှုများကြောင့်တောခေါ်ခဲ့ရသည်ကိုမမေ့ရန်ပြောကြားခဲ့သည်ဒီလောက်ညစ်ပတ်တဲ့မင်းဆိုးရစားသည်စီမှာခွေးလိုပြန်သည့်အမှုထမ်းကြဦးမလားဟုသူ၏မေခွန်းထုတ်တန်းကခမ်းမတစ်ခုလုံးကိုတုံခါသွားစေသည်သူသည်ကံကြမ္မာ၏အလို့ကြကိုမလိုက်ပဲမိမိဘာသာတမိုင်းတစ်ခုကိုရေးထိုးရန်ဆုံးဖြတ်လိုက်သည်ကံကြမ္မာကိုစန့်ကျင်တိုက်ခိုက်မစ်သူရဲကောင်းပြလန်၏ခီးလန်သည်ဤနေရာမှာစတင်လိုက်ပြီးဖြစ်သည်ဇလန်၏ဆုံးသက်ကအမေတို့ဖြစ်လာမင်းနီတမိုင်းကတော့သူပြောင်းလဲတယ်လို့ပြောင်းလဲသွားနိုင်ပါမလားဆိုတာစိတ်လှုပ်ရှားပလဲစောင့်ကြည့်ရမယ်ဖြစ်ပါတယ်